ทีนี้คือ AI นี้ปัญญาดิอาตู้ตะลาเนี่ยอะเนี่ยจม้ารู้ดิเล็ดแท้มาหน่วยปวยกระไบป้ายทามิดิจม้าก็ทมิ้นซ้าเนี่ยยินตั้วยินลายินนอกส่งยีชูกันဝင်ยินหนองบะตะทิ้งเฉ็ดเล็ดดิอะเมียเนี่ยน้าถองပြီးတော့สู่ซ้องနေတာဘလို့ပြန်ပြီးတော့အသုံးချရမလဲဆိုတာပေါ့မူတည်ပြီးတော့ဆိုတော့အခုကဒါทมิ้นซ้าเนี่ยยินเนี่ยထလာတာဒီအကြောင်းလေးကိုအယမ်းမျှဝေပေးခြင်းလို့จม้าတည်တည်ခြင်းပေါ့နော်ဆက်ချက်ပါပါတငယ်ချင်းမလေးတယောက်ပဲရှိရသူလည်းကတော့အပြစ်မှာလူလူချင်းအမြဲတမ်းထိတွေ့ဆက်ဆံနေကြဆိုတော့တလောကဟုတ်တယ်သူကငယ်ချင်းရဲ့ဒါတော့တငယ်ချင်းချင်းစကားပြောနေတာအိမ်မှာထိုင်ပြီးတော့ Miss Gram ပြိုင်ပွဲမှာတဲ့ဥရာတွေဖြစ်ကုန်ကြပြီလေကျမကပွဲတွေတိတ်ကြည့်တယ်လို့မဟုတ်တော့ဟုတ်လားဆိုပြီးတော့အဲ့ညနေမှာပြောခဲ့ပြီညအေဗယ်ရောက်တော့ TikTok ပေါ်တက်လိုက်တဲ့အချိန်မှာသူစားနေအဲ့ဒီသတင်းတွေပဲကျမရှိတက်လာကျမတို့အချက်ချင်းဖုန်းဆက်ဟေးငါရှိကိုညနေရဒီလိုလေးပြောလိုက်သေးတယ်ဒီသတင်းတွေတက်လာနေကြီးစမ်းတိုက်ဆိုင်မှုတစ်ခါသတိထားပေးတယ်ပြီခါအဲကျမရဲ့ဒီကောင်လေးနဲ့စကားပြောတယ်စကားပြောတဲ့အခါမှာသူလည်းကတော့ LDIS ဖြစ်တဲ့အတွက်ကြောင့်မလို့ဒီ Messenger ကနေပြောတာပေါ့ Thomas Alva Edison အကြောင်းကိုပြောကြတာပြောနေရင်းနဲ့ထူးထူးဆန်းဆန်းကျမ TikTok ပေါ်တက်လိုက်တဲ့အချိန်မှာ Edison ရဲ့ဓာတ်ပုံနဲ့ post တွေကျမကိုလာပြပြီးတယ်သူ့အချက်ချင်းပဲကျမတပြောလိုက်တယ်ဟဲ့ကြီးကြီးကြီးဆန်းထူးဆန်းလိုက်တာငါတို့ခုနကလေးကမှဒီအကြောင်းပြောနေတယ်အခုဒီ post တွေငါ့ဘုံမှာလာပေါ်တယ်ကြီးဆန်းဆိုပြီးတော့ဒါလို့သတိထားမိတာတစ်ခါကနေနှစ်ခါဖြစ်လာတဲ့အခါမှာကျမနည်းနည်း AI ကိုတန်လျာဝင်အိုးဘာပြောကောင်းလဲကျမတန်လျာလုံးဝမမအောင်ကျမတို့တွေ application တစ်ခုခု download ဆွဲကြတယ်အဲ့ဒီအခါမှာသူကကင်မရာကိုအလားအောင်ခွင့်ပြုမလားမေးတယ်လေကျမတို့ကအလားအောင်ခွင့်ပြုပါတယ်နှိပ်လိုက်တာမျိုးရှိတယ်ဟုတ်ပြီဒီ music အတန်ဖိုင်တွေကိုအလားအောင်ခွင့်ပြုမလားခွင့်ပြုပါတယ်ဒီ application ကိုသုံးဖို့အတွက်ဆိုပြီးတော့နှိပ်လိုက်ကြတာရှိတယ်ကျမတို့ကတော့လွယ်လွယ်လေးပဲနော်ဘာလို့လဲအဲ့ဒီလို့မနှိပ်လိုက်ရင်ကျမတို့အဲ့ဒီကနေတဆင်ဒါတွေသုံးလို့မရအောင်လေဒါကြောင့်မလို့ကျမတို့ကနှိပ်ပေးလိုက်တယ်အဲ့ဒီနောက်မှာပြဿနာတွေစတက်ကုန်တာပဲစတက်ကျမတို့ရဲ့အကောင့်တွေကို password ခံထားလို့သာတခြားလူပုဂ္ဂိုလ်တယောက်ကဝင်ကြည့်လို့မရတာသို့တော်လည်း AI ရဲ့တီထွင်ထားတဲ့ဤပညာသည်သူတို့ရဲ့ထိန်းချုပ်ထားတဲ့ server ကြီးကနေပြီးတော့ကျမတို့ဘာပြောနေတယ်ဘာအလိုဆန္ဒရှိတယ်ဆိုတာကို recording အသံ file လေးကနေလည်းနားထောင်ပြီးတော့အုပ်လွှတ်ပေးနိုင်တယ် artificial intelligence အလုပ်လုပ်ပုံတော့ဟဲ့ဒီကင်မရာပေါက်ကလေးကနေလေကျမတို့တွေကို CCTV လို့24လာရီလုံးကြည့်နေနိုင်တယ်။တိတ်အရေးကြီးတဲ့အကြောင်းကိုဒီနေရာမှာစပြီးကျမမှားပါမယ်။ကျမတို့တွေတယောက်နဲ့တယောက်စကားပြောတဲ့အခါမှာဖုန်းကတော့အမြဲတမ်းကိုယ်နဲ့မလန်းမကန်းမှာရှိနေမှာပဲ။အင်တာနက်ပိတ်ထားပါ။ဖြစ်နိုင်ရင် airplane တင်ထားပါ။အရေးကြီးတဲ့စကားတွေပြောမယ်ဆိုရင်ဒီဖုန်းကကျမတို့အတန်တွေကိုအင်တာနက်ဖွင့်ထားတာနဲ့အမျှ recording ကနောက်ခံမှာအလုံးလုံးနေပြီးတော့ server တစ်ခုလုံးကနေပြီးတော့အတန်ဖန်းထားသလိုနားထောင်နိုင်စွာရှိတယ်။အဲ့ဒါကို AI ကကျမတို့ရဲ့အဲ့ဒီပြောဆိုနေတဲ့အချက်လက်တွေကိုအသုံးချပြီးတော့ကျမတို့ဘာကြိုက်တဲ့ဘာလိုချင်တယ်ကိုစုဆောင်းပြီးတော့ဒါတို့ရဲ့အကျိုးမြတ်တဲ့တို့လုံနေတာလေတပိုင်းပေါ့နော်။စုဆောင်းပြီးတော့ကျမတို့စီကိုလိုချင်တာကိုလာပို့လို့ပေးတာ။ကဲဒီဖုန်းကိုဘေးနားချထားအောင်လေကျမတို့ပြောတဲ့စကားတွေပေါ်မှာအခြေခံပြီး AI ကကျမတို့လိုချင်တာတွေကိုမျက်စိရှိပို့လာပေးရတယ်။ဘလောက်အံ့ဩဖို့ကောင်းလဲ။နောက်တစ်ချက်ကျမပို့ဆိုတယ်ကျမဆိုရင်ရေချိုးကန်းဝင်လို့ရှင်ဖုန်းကိုအမြဲတမ်းယူသွားတယ်ယူသွားပြီးတော့ကျမကဖုန်းကိုကိုနဲ့ဒီမျက်နှာချင်းနိုင်ဘက်မှာထောင်ထားပြီးတော့အာ YouTube လို့ဘာလို့ဖွင့်ထားရေပေါ့နော် Bluetooth ပေါင်းနဲ့ join ထားပြီးတော့ကျမလေ့လာရမယ်အတန်ဖိုင်ကိုကျမနားထောင်ရင်းထဲမှာရေချိုးတဲ့အလုပ်တွေလောက်တာဆိုတော့အိုးဒီကင်မရာဒီ24နာရီ CCTV လို့ server ကြီးကစောင့်ကြည့်နေတာ AI ကြီးကစောင့်ကြည့်နေတာမျက်ကလည်းဖွင့်ထားသေးတယ်ဆိုတော့ပြီးသွားပြီကျမတို့တွေရဲ့data တွေဟာအိုးကြက်သိမ်းထောင်ထားတယ်ဘလောက်တောင်မှအဲ့ဒီ server ကြီးရှိမှသွားရောက်နေလိုက်ပြီလေဆိုတာနော်ဒါကျမတို့တွေကဘာမှမဟုတ်သေးတဲ့အတွက်ကြောင့်မလို့တကယ်သာနိုင်ငံလက်ရှိတဲ့လျှို့ဝှက်ချက်တွေကိုဆက်တွေးကြည့်လိုက်တော့နော်ဆိုတော့ဒါတောင်မှနော်ကိုကခွင့်မပြုတ်လိုက်ဘူးကိုဖာသာဖုန်းတစ်လုံးကိုအနာထားရုံနဲ့ကိုတစ္ဆာဖောက်ခံနေရတာမွေမွေးကပိုက်ပိုက်ထားခံနေရတာနော်ဒါကြောင့်မလို့ကျမကအထူးမှားခြင်းနဲ့messenger ပဲလုံခြုံပါတယ် telegram ပဲလုံခြုံပါတယ်ဆိုပြီးကိုယ့်ရဲ့မဟုတ်မဟုတ်ပုံလေးလဲတစ်ဖက်ကိုပို့တာတွေအပို့အယူတွေမလုပ်ပါနဲ့ internet line ကနေပြီးတော့ကိုယ့်ရဲ့အသက်အိုးအိမ်စီးစိမ်အရက်ကုန်တိတ်ခါဘဝတွေအများကြီးထိခိုက်နိုင်တယ်နော်ထိခိုက်နိုင်တယ်မစင်မချင်းနေဒီနေ့မှအရန်လုံနေကြတယ်ဒါနဲ့လောက်ကင်စားတော့နေရင်တော့ကျွန်မလည်းမသိဘူးပေါ့နော်မိကောင်ဖခင်ဒါတာသမီတွေကိုယ့်ရဲ့ဒီနယ်ပယ်မှာစီးပွားရှာတာမဟုတ်တဲ့လူတွေဆိုရင်တော့တတိကြီးကြီးထားဖို့ကျွန်မမှားခြင်းနဲ့ internet ပိတ်ထားပါဖုန်းကင်မရာတွေကိုတက်နိုင်တယ်များကိုဘကူမှလဲထားပါနဲ့အရေးကြီးတဲ့ကိစ္စတွေကိုလုံခြုံနေတဲ့အချိန်မှာအင်တာနက်မှာလည်းကိုယ့်ရဲ့ data တွေကိုစိတ်ထားရင်သူများတော့မမြင်ဘူးဟုတ်တယ် AI ကတော့သိပါတယ်ကျမတို့အကြောင်းကိုကျမတို့ထက်ပိုသိတာဒီ
AI မှာ AI တိုက်ရင်တစ်ချက်တည်းနဲ့တည်သွားလိမ့်မယ်တတိကြီးကြီးထား